မြန်မာနီးနဲ့ဆိုပေမဲ့အလုပ်ဖြစ်သွားတဲ့ idea များနံပါတ်1ကိုပိုင်နေအလင်းအောင်အီတလီနိုင်ငံက Viganel ဆိုတဲ့ရွာလေးရဆိုရင်တော့တောင်တန်းတွေကြားထဲမှာတည်ထားတဲ့ရွာလေးဖြစ်ပါတယ်ရွာလေးရဆိုရင်စောင်းနှဲကာလာပတ်လုံးကိုနေလုံးဝမမြင်ရပါဘူးနေအောင်ကောင်းကောင်းရကျင်နေဆိုရင်တောင်ထိပ်ပေါ်တက်မှာပဲရမှာဖြစ်ပါတယ်အဲ့လိုနဲ့တရက်မှာတော့အင်ဂျင်နီယာတွေစီကနေရွှေချထားတဲ့ idea တစ်ခုကိုရရှိခဲ့ပါတယ်အဲ့ဒါကတော့တောင်ထိပ်မှာမှန်အကြီးတစ်ခုတက်ဆင်လိုက်ဖို့ပါရွာသားတွေကလည်းရန်ပုံငွေတွေအားလုံးစုပြီးတော့စတူယန်ပေ400လောက်ရှိတဲ့မှန်အကြီးတစ်ချက်ကိုဝယ်တက်လိုက်ကြပါတယ်ကြားရတာရွေးကြောင်ကြောင်နိုင်နေဆိုပေမဲ့ဒီ idea ကတကယ်အလုပ်ဖြစ်သွားခဲ့ပြီးတော့တရွာလုံးကိုနေအောင်ကောင်းကောင်းပေးနိုင်ခဲ့ပါတယ်အခုဆိုရင်တရွာလုံးကိုပိုင်အလင်းအောင်နဲ့တောက်ပနိုင်ခဲ့ပါပြီနံပါတ်2ရေခဲဖက်နှက်အိမ်မှာညစ်ပတ်နန်းဆောင်နေတဲ့ဖက်နှက်တွေရှိရင်ဒီနီလာနဲ့အနှံ့ပြအောင်လုပ်လို့ရပါတယ်ပထမဆုံးအနေနဲ့ရေခဲတတာတကားကိုဖွင့်ပြီးတော့ဖက်နှက်ကြီးယူပြီးထည့်လိုက်ရုံပဲဖြစ်ပါတယ်ဒါပါပဲဒီနီလန်ကအနက်ထွက်နေတဲ့ဖက်နှက်တွေကိုချက်ချင်းအနှံ့ပြောက်စေပြီးတော့ဘက်တီးရီးယားတွေကိုလည်းတုတ်တင်နိုင်ပါတယ်တခုရှိတာကဖက်နှက်ကြီးရေခဲတက်တာတွေထဲတော့မယ်ဆိုရင်အိမ်ကအမေကိုကြိုတတိပေးထားဖို့လို့အကြံပေးခြင်းပါမဟုတ်ရင်ရေခဲတက်တာတွေကဖက်နှက်ကြီးပြန်ထွက်လာမှာဆိုလို့နံပါတ်3မြမနီးမြမဟန် Apple ကုမ္ပဏီကတော့1980လောက်တုန်းက Apple III ကွန်ပျူတာတွေစထွက်တုန်းကဆိုရင်သုံးရတာပူလုံးလို့ဆိုပြီးတော့ဝေဖန်တန်းတွေအများကြီးပေါ်ထွက်ခဲ့တာပါဒါပေမဲ့ဒီပြဿနာကို Apple ကုမ္ပဏီဘက်ကနေဗမာနီးနဲ့အကောင်းဆုံးဖြေရှင်းနိုင်ခဲ့ပါတယ်အဲ့ဒါကတော့ကွန်ပျူတာပူပြီးဟန်းလာပြီးဆိုရင်3လက်မအကွာလောက်ကနေပြစ်ချကြည့်လိုက်ဖို့ပဲဖြစ်ပါတယ်ကြားရတာဟုတ်မဟုတ်ပါမလားလို့ထင်ရပေမဲ့ဒီနီးလန်းကတကယ်ပဲအလုပ်ဖြစ်ခဲ့ပါပူပြီးဟန်းလာပြီးဆိုရင်ကျမ်းမြာ3လက်မလောက်ခွာပြီးပြစ်ချလိုက်တာနဲ့ချက်ချင်းဆိုသလိုပြန်ကောင်းသွားတတ်ပါတယ်ငယ်တော့ TV ကိုလက်နဲ့ပုတ်လိုက်ရင်ပြန်ကောင်းသွားတယ်လို့ပဲဖြစ်ပါတယ်အဲကြောင့်လူချင်းမင်းတို့လည်းလက်ထဲက iPhone ကပို့ပြီးဟန်းလာပြီးဆိုရင်ခက်မြင့်မြင့်လေးရနေတာပြစ်ချကြည့်လိုက်ဖို့အကြံပေးခြင်းပါတယ်နံပါတ်4ဂျင်းမတိုင်ဂျာမနီနိုင်ငံမှာဘတ်စကားစီးမယ်ဆိုရင်ကားမတိုင်ကိုသိချကြည့်ဖို့အကြံပေးခြင်းပါတယ်ကားမတိုင်ကကားမတိုင်နဲ့မတူဘဲနဲ့ဒါမျိုးထိုင်ရင်စရာလေးဖြစ်နေတယ်ဆိုရင်တော့တေးကြပေါက်ဂျင်းမိသွားပြီပဲဖြစ်ပါတယ်ဒီလိုကားမတိုင်တွေကဘိုးဘွားရိပ်သာထွက်ပြေးတဲ့တွက်ကြီးရွယ်တွေအတွက်တီးတန့်ဆောက်လုပ်ပေးထားတဲ့ကားမတိုင်အတူတွေဖြစ်ပါတယ်တကြီးရွယ်ကိုအများစုကရိတ်သားကနေထွက်ပြေးကြပြီဆိုရင်အရင်ဆုံးဘတ်စကားသွားဆောင်လေးရှိပါတယ်။ဒါကြောင့်ပျောက်သွားရင်ရှားလွယ်အောင်လို့ဆိုပြီးတော့ရိတ်သားရဲ့အနီးနားဝန်းကျင်မှာဒီလိုကားမတိုင်အတုတွေကိုထားရှိခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်ဂျာမနီနိုင်ငံမှာအမတ်တိုင်တွေကလူရာထက်ပိုပြီးတာနာနေတယ်ဆိုရင်ကြော်သာသွားလိုက်ကြဖို့အကြံပေးချင်ပါတယ်။နံပါတ်5ဘက်တီးရီးယားကူတုံးဒီလူကတော့သူ့ဘဝတစ်လျှောက်လုံးကအလက်ကျယောဂါကြောင့်စိတ်ညစ်နေရတဲ့သူပဲဖြစ်ပါတယ်။ဆေးရုံဆေးကနေမျိုးစုံပျောက်ကြီးခဲ့ပေမဲ့ဘယ်ဆရာဝန်ကမှသူ့ကိုမကယ်နိုင်ခဲ့ပါဘူး။အဲ့လိုနဲ့တနေ့မှာအလက်ကျကူဖို့နီလန်ရှာဖွေရင်းနဲ့ရှေးတုန်းကလူတွေရဲ့နီလန်တစ်ခုကိုရှာတွေ့ခဲ့ပါတယ်။အဲ့ဒါကတော့ခန္ဓာကိုယ်ထဲမှာဘက်တီးရီးယားမွေးမြူခြင်းပဲဖြစ်ပါတယ်။လေ့လာမှုတွေအရဆိုရင်ရှေးတုန်းကလူတချို့ကခန္ဓာကိုယ်ထဲမှာရှိနေတဲ့ parasite နဲ့ဘက်တီးရီးယားတွေကြောင့်ခုခံအားစနစ်တွေအလိုလိုကောင်းမွန်ကြပြီးတော့တူးဆန်းတဲ့ယောဂါတွေဖြစ်လိမ့်မရှိဘူးလို့ဆိုပါတယ်။ဒါအုပ်သိသွားတဲ့ဒီဘဲကလည်းကင်မရွန်နိုင်ငံအထိကိုသွားပြီးတော့လူမျိုးစုတွေရဲ့ရိုးရာအတိုင်းပဲတန်ကောင်း90လောက်ထိကိုဝါစားပစ်လိုက်ပါတယ်။အဲ့လိုနဲ့2ပတ်လောက်ကြာတဲ့အချိန်မှာတော့အရင်ကခဏခဏဖြစ်ခဲ့တဲ့အလက်ကြီးတွေကယူပြစ်တယ်လို့ကိုတတ်တာပျောက်ကင်းသွားခဲ့ပါတယ်။သူစားလိုက်တဲ့တန်အကောင်90ကဘယ်တော့မှဒုက္ခထပေးမလဲတော့မသိပေမဲ့ဘယ်ဆရာမှမနိုင်တဲ့ယောဂါကတော့ချက်ချင်းပျောက်ကင်းသွားခဲ့ပါတယ်။အဆုံးလေးကြည့်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။